တော့ Facebook page တွေမှာဘူးတွေလုပ်ပြီးထိထိရရကျွန်တော်ဝတ်စင်ကျွန်တော်တို့က EDS manager ကိုသုံးတက်ဖို့လိုတယ်ပေါ့နော်အဲ့တော့ဒီမှာတို့ EDS manager ကိုသွားကြည့်မယ်အဲ့တော့ဒီကကဟိုအောက်တစ်ချက်နေမယ်အဲဒီ draw down လေးကိုတစ်ချက်နေမယ်ဒါက manage EDFs ရှိတယ် manage EDS ပေါ့နော် EDS တွေကိုကျွန်တော်တို့ကစီမံခန့်ခွဲမှုလုပ်တာပေါ့အဲ့ဒီမှာဘယ်သူအကောင့်တွေဝင်ထားတာတုန်းကရှိတယ်နော်ဒီမှာကိုယ်ဖြူအောင်အကောင့်တွေဝင်ထားတယ်ဒီမှာ active ဖြစ်နေတယ်ပေါ့နော် active ဖြစ်နေတယ်โอเคดิรอไอ้กาวเราจะแท็กနေလိုက်မယ်เนาะအဲ့မှာတော့ဒီမှာ EDS manager တွေကိုကျွန်တော်တို့ဒီမှာရောက်လာပြီဗောနော်ဒါလည်းလောတယ်တွန်းထားတယ်ဘူတွန်းထားတဲ့ဟာတွေ campaign တွေဗောနော်ကဘူတွန်းထားတဲ့ campaign တွေရှိမယ်အဲသူတို့ဒီမှာ ED set တွေ ED set တွေ EDS တွေရှိပဲပေါ့နော်โอเคအဲ့တော့ကျွန်တော်တို့ဒီမှာဒီ EDS manager တွေကိုချက်နေလိုက်မယ်နော် EDS manager တွေချက်နေလိုက်မယ်နေ့ဒီကဘာတွေပါမလို့ဆိုတော့ကျွန်တော်တို့ plan အောက်မှာဒီ customer တွေဟောဖြစ်တဲ့ audience insight တွေပါမယ်နောက် creative head ပါမယ်နောက် create and manage မှာ business manager ပါမယ်နောက် business manager လည်းသုံးထည့်ရတယ် business manager ကဥပမာကိုကဒီ digital marketing ကို agency သဘောမျိုးလုပ်မယ်တခြားဒီ brand တွေ company တွေရဲ့ဟာတွေကိုလည်းကျွန်တော်တို့ကကင်တွေပြီးတော့ manage လုပ်ပေးမယ် post တွေတင်ပေးမယ်ဘူးတွေတွန်းပေးမယ်ငွေတွေချေပေးမယ်အဲ့လိုမျိုးစေကျွန်တော်တို့ကအဲ့ဒီ business manager အနေနဲ့သုံးရတယ်ပေါ့နော်အဲ့ဒါ EDS manager ကတော့အဲကိုယ့်ရဲ့ company တွေကိုယ့်ရဲ့ဒီ EDS account တွေကိုတနေရာတည်း manage လုပ်တာပေါ့နော်ဒီမှာ Facebook တွေရှိမယ်နောက် app dashboard ပါမယ် app EDS app ပါမယ်နောက် automatic rule ပါမယ်အဘိနမရှာရ report တော်တို့ဘူးရီတွန်မီအဲဘူးရီတွန်နေမပြီးသေးဘူးအဲ့ဒီအရာတွေကျွန်တော်တို့ကထိရောက်သလားဗာလားဆိုတော့ report ကြီးကြီးရတယ်တိုင်းတာရတယ်ဗောနော်အဲ့ဒီတွေအဲ့ဒီမှာ EDS reporting ပါတယ် test and learn ပါတယ် attribution ပါတယ်နောက် analytic လုပ်ဖို့ analytic ပါတယ်နောက် event manager တွေပါဆိုရင်တို့က website တွေနဲ့ချိတ်ပြီးတော့အဲဒီ conversation တွေလုပ်ဖို့အတွက်conversion တွေလုပ်ပြီး pixel ပါတယ် offline event ပါတယ် ad event ပါတယ် custom conversation ပါတယ် partner integration ပါတယ် now ss တွေမှာဘာပြန်ပါမလဲဆို audience တွေပါမယ်တို့ဒီကြော်ညာလုပ်ငန်းတွေအတွက်သုံးမ image တွေပါမယ် now ကိုယ့်ရဲ့ online shopping e-commerce website နဲ့ချိတ်ဆက်ပြီးတော့လုပ်ထားတယ် catalog တွေပေါ့เนาะ product catalog တွေပါမယ် now business location ပေါ့เนาะ local business location တွေပါမယ် brand safety ပါမယ် brand list ပါမယ်အဲ့တော့ setting တွေပေါ့နော် setting ကတော့ဒီ EDS manager ပတ်သက်တဲ့ setting တွေပါမယ်နောက် business setting ပါမယ်နောက် pay တွေချေဖို့အတွက် daily setting တွေပါမယ်ပေါ့နော်ဒါတော့ EDS manager မှာဒီ category 5ခုပေါ့နော် plan ပါမယ်အဲ create manage ပါမယ်နောက် measure report ပါမယ် assess ပါမယ် setting ပါမယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီကိုသုံးတဲ့ဟာတွေတို့ဒီမှာချက်ချက်တော့နှိပ်လိုက်အောင်ပေါ့နော်ဒါလက်ပုံတွေတော့တင်နေစင်အဲ့တော့အောက်မှာunderline လေးနဲ့ပေါ့နော် underline လေးနဲ့ပေါ်ပါတယ် okay เนาะဒါဆိုတော့ကျွန်တော်တို့ EDS manager ရဲ့ view ပေါ့ဒီဘက်မှာဆို Facebook logo ပါမယ်ဒီဟာ Facebook logo တစ်ချက်နှိပ်လိုက်မယ်ဆိုရင် home Facebook home page ကြီးကိုရောက်သွားမယ်ပေါ့နော် Facebook home page Facebook ရဲ့ဒီ new feed page ကြီးကိုရောက်သွားမယ်ပေါ့နော်အဲဒီတော့ကျွန်တော်တို့ဒီမှာကို share တဲ့နေရာကိုဒီမှာ right တစ်ပြီ share လို့ရတဲ့ search box ပါမယ်ဟောဒီမှာကျွန်တော်တို့အတွက်လက်ရှိသုံးနေတဲ့ account ပေါ့နော် account ဒါကျွန်တော်တို့ personal EDS account နဲ့သုံးနေတာဒါကသူနဲ့ပတ်သက်တဲ့ဒီမှာ reporting နေပေါ့နော် notification နေပေါ့နော်node တွေ account နဲ့ပတ်သက်တဲ့ node ADS နဲ့ပတ်သက်တဲ့ node page နဲ့ပတ်သက်တဲ့ node အဲ့ဒီမှာပါမယ်ဒီဘက်မှာခုနကပြောတဲ့ setting ပေါ့နော်ဒါကတော့ကျွန်တော်တို့ head file โอเคเนาะ head file နဲ့ပတ်သက်တဲ့ကြည့်ကျွန်တော်ကသွားကြည့်ခြင်းနေဆိုရင် head file ကိုကျွန်တော်တို့ဒီမှာ head file ကိုသွားကြည့်လို့ရတယ်โอเคเนาะနောက်ဒီဘက်မှာဆိုတော့ကျွန်တော်တို့ဒီမှာဒီ campaign တစ်ခုခုကိုဒီမှာ campaign တစ်ခုခုကိုရွေးပေါ့နော်ကြည့်ခြင်းတဲ့ campaign တစ်ခုခုကိုရွေးအဲဒါရွေးပြီးရင်ဒီဘက်ကဒီcolor side pain လေးကိုတစ်ချက်နှိပ်လိုက်တာ ਨੇ သူ ਨੇ ပတ်သက်တဲ့ဟာလေဒီမှာလာပြီးတော့ဒီမှာပြပေးဘယ်နော်အဲ့ဒါ ਨੇ ပတ်သက်ပြီးတော့ဒီမှာပြပေး okay အဲ့တော့သူ့ကိုဒီမှာပြန်ပြီးချုပ်ကျင်နေဆိုရင်ဒီဒါဒီ collapse ပြန်လုံးလိုက်အဲ့ဒါဆိုတော့ဒီဘက်ကိုပြန်ကတ်တော့ဒါလေးကသူကအရှင်လေးပေါ့နော်ဒီကောင်ကဘယ်လိုလှုပ်လှုပ်တာလဲဆိုတော့ဒီဘက်ကကိုယ့်ရဲ့ campaign တစ်ခုခုကို campaign တစ်ခုခုကိုရွေးပြီးတော့ဒီဘက်ကဟိုဖြစ်ပြီးတော့ဒီမှာနှိပ်ရတာပေါ့နော်ဒီဘက်က expand နဲ့ collapse လုပ်တဲ့ဟာလေဒီနှိပ်ရတာ okay နော်အဲ့ကျွန်တော်တို့ဒီမှာ ADS manager ရဲ့အဲ user interface လေးကိုနည်းနည်းလေးသဘောပေါက်သွား။ Okay နော်